မင်္ဂလာပါရှင်ကျမမိုးမြင့်စင်ပါ TVB ရုပ်မြင့်တန်ကြားရဲ့ညနေ၄နာရီသတင်းတွေကိုတင်ဆက်ပေးပါရမရှင်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြရပါဦးမယ်ရှင်ကုတ်ခိုင်မြို့နယ်38မိုင်မန်ပြင်းကျေးရွာကမစိုးရိမ်ကျောင်းတိုင်မှာခိုးလုံနေကြတဲ့စစ်ဘေးရှောင်တွေထဲမှာမီးဖွားရဲ့နီးနေတဲ့ကိုဝန်တွေတွေလည်းရှိနေပြီးကလေးတချို့လည်းဝန်းပြက်နေကြတာကြောင့်ကျန်းမာရေးစောင့်ရှောက်မှုလိုအပ်နေပါတယ်ခွန်စော်ဦးသတင်းပေးပို့ထားပါတယ်ရှင်လက်ရှိတိုက်ပွဲတွေဖြစ်ပွားနေတဲ့နှပ်ပချီကျေးရွာပါဝင်ကျေးရွာ900ကပြည်သူလူထု200ကျော်ဟာရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်မြို့နယ်38မိုင်မန်ပင်ကျေးရွာကမစိုးရိမ်ကျောင်းတိုက်မှာလာရောက်ခိုးလုံနေကြပါတယ်။အဲ့ဒီစစ်ရှောင်တွေထဲမှာမီးဖွားရနီးနေတဲ့ကိုဝင်တွေရှိနေပြီးကလေးတချို့လည်းဝမ်းပြက်နေတာကြောင့်ကျန်းမာရေးစောင့်ရှောက်မှုလိုအပ်နေတာပါ။ရွာမှာပေါ့နော်ဟိုတနက်တန်နေကြလို့မလို့ပြေးလာရတာပေါ့နော်ကြောက်လို့အခုညီမလေးစီလာစီဖြစ်နေပေါ့နော်မွေးရမှာအဲ့ဒါအခုခက်ခဲပြင်းတယ်ကျမကြီးရောပေါ့နော်အနီးတွေရောဗားတွေရောအစင်ထမိန်တွေရောဗားတွေဘာမှပါမလာခဲ့ဘူးပေါ့နော်မွေးတကယ်တကယ်မွေးမယ်ဆိုရင်လည်းပဲဒီမှာလည်းကျမကြီးဆရာမကလည်းမရှိဘူးသွားလာဖို့ကလည်းခက်ခဲတယ်အဲ့ဒါတွေပေါ့သူတို့တွေဟာတကြောပြန်တိုက်ပွဲတွေစတင်ဖြစ်ပွားခဲ့တဲ့ဩဂုတ်လ15ရက်နေ့ကနေစတင်ပြီးတိတ်ဆောင်လာကြလူတွေဖြစ်ပါတယ်လက်ရှိစီရေးလှုပ်ရှားမှုတွေရှိနေတဲ့ကျေးရွာတွေမှာစာတင်ကျောင်းတွေပိတ်ထားရပါတယ်။စစ်ဆောင်တွေကကျောင်းသူကျောင်းသားတွေမှာပညာမတင်ကြရဘူးဖြစ်နေပါတယ်။ဒီမှာတော့စာဝတ်နေရောအကုန်ပေါ့လူမှုရေးအကုန်လုံးစာဝတ်တပ်ဖို့အကုန်လုံးအဆအဆရရဆောင်းအဆမရှိဘူးဖုန်းကြီးရှိမှာပဲအကုန်လုံးတဲခိုနေရ။ကျမကြီးနင်းနေရမနေ့ကရတဲ့ကျမကြီးမကောင်းလို့စိတ်ဝင်ပို့လိုက်ရတယ်။ရတယ်။ခြေကလေးကလည်းဝင်းမကောင်းတဲ့လူကဝင်းမကောင်းဘူးပေါ့။လူကြီးကတော့တွေးတိုးတဲ့လူနဲ့ခေါင်းကိုက်တဲ့လူနဲ့လို့ဖြစ်ပါတယ်။စာတင်ကျောင်းနေတာလည်းရွာလည်းကောင်းမှဖြစ်နေတဲ့အတွက်စာလည်းကလေးတွေမတင်ရပါဘူး။38မိုင်မန်မင်းကျေးရွာကစစ်ဘေးရှောင်တွေကတော့သူတို့ကိုကျမရေးဆောင်ရှောက်မှုပေးမဲ့သူတွေကိုမျှော်နေကြပါတယ်။လက်ရှိစည်ရေးချင်တွေကမြောက်ပိုင်းမဟာမိတ်တပ်ဖွဲ့တွေဖြစ်တဲ့တရားနယ်နဲ့တအန်းတပ် AA ရခိုင်တပ် MNDA ကိုကန့်တပ်တွေနဲ့မြမတပ်မတော်လို့ကြားရှမ်းပြည်နယ်မြောက်ပိုင်းတွင်းမှာတိုက်ပွဲတွေဖြစ်ပွားနေပါတယ်။တိုက်ပွဲတွေကြောင့်ကုတ်ခိုင်နယ်မူဆယ်ကြားလမ်းကြောင်းပိတ်ဆို့နေပါတယ်။စစ်ဘေးရှောင်တွေလည်းတနေ့တခြားတိုးဝါလာနေပါတယ်။ကျွန်တော်ခွန်စော်ဦးပါ။ရန်ကုန်တိုင်းအတွင်းမဲဆန္ဒရှင်စည်ရင်ကိုစက်တင်ဘာလ9ရက်စပြီးစတင်ပြုစုသွားမယ်လို့ရန်ကုန်တိုင်းဒေသကြီးရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲတာဝန်ရှိသူတွေကပြောပါတယ်။ဇေယချမ်းအေးသတင်းပေးပို့ထားပါတယ်ရှင်။အခုဩဂတ်လ20ရက်နေ့ကစပြီးရန်ကုန်တိုင်းအတွင်းမဲဆန္ဒရှင်စီရင်ပြုစုဖို့တိုင်းဒေသကြီးရွေးကောက်ပွဲကော်မရှင်ဖွဲ့ကွဲကသက်ဆိုင်ရာမြို့နယ်တည်တည်မှာတင်ကမ်းတွေပေးနေပါတယ်။ဩဂတ်လကမှလူရည်စင်းကိုအပီးကောက်မှာဖြစ်ပြီးစက်တင်ဘာလကမှမဲဆန္ဒရှင်စီရင်ကိုအပီးသက်ပြုစုသွားမှာပါ။စက်တင်ဘာမှာသူမဲဆင်းပြုစုရေးကိုအပီးလုပ်မယ်။ End of September မှာပေါ့နော်။အဲ့ဒီအတွက်ကိုသူကစနစ်တကျဖြည့်ရေးအတွက်ဒီပတ်ထဲမှာပဲဒီနေ့ဆိုမန်ဒေးကျူစီဝင်စီစသဖြင့်ဒီအပတ်တွင်မှာပဲဒီမြို့နယ်လိုက်ရက်ွက်လိုက်သူတင်တန်းနေပို့ချမယ်တင်တန်းမှာတော့မဲစင်းပြုစုရင်ဆိုင်ရပါပဲမဲစင်းပြုတာမဲပေးခွင့်ရမရဒီမဲပေးခွင့်ရှိမရှိအသက်ပြည့်မပြည့်ဒါမျိုးတွေကိုသူဟိုစနစ်တရားစစ်စစ်မှာဖြစ်ပါတယ်အောက်ခြေမှာလူကြီးအစင်းနဲ့မဲဆန္ဒရှင်စင်းကိုတပြိုင်တည်းကောက်ခံမှုကြိုးစားနေတာဖြစ်ပေမဲ့ပြည်သူတွေရဲ့ပူပေါင်းပါဝင်တာအားနည်းတဲ့အတွက်အခက်အခဲတစ်ခုရှိနေတယ်လို့မြို့နယ်ရွေးကောက်ပွဲကော်မရှင်ဖွဲ့ကွဲတောင်းရှိသူတို့ကပြောပါတယ်တခါတည်းအခန်းပိတ်ထားမယ်ပေါ့တခါတည်းကျွန်တော်တို့စစ်ထက်ဘာညာတက်ရတဲ့ဟာလေးကြီးဒါရက်ကြီးကန္တာကိုကျွန်တော်ပြောတာပေါ့နော်စစ်ထက်တက်ပြော့တကားပိတ်ထားလို့နှစ်ခေါက်သုံးခေါက်တက်ရတာလေးတွေရှိတယ်ပေါ့အဲ့တော့ကျွန်တော်တို့မြို့နယ်မှာလည်းဇေယိုင်မျိုးစုံလူမျိုးစုံရှိပါတယ်အခက်ခဲလေးတွေရှိတယ်လူရင်းနေပြီမဲ့လက်ဝင်တာတွေအများကြီးရှိတယ်ဒါရက်ကြီးနေနေပေါ့ရွေးကောက်ပွဲလေးလာဆောင်ကြည့်တဲ့ရပ်ဘက်ဖွဲ့စည်းတွေကတော့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်အနေနဲ့နယ်မြေတည်ငြိမ်တဲ့ရန်ကုန်လိုနေရာမျိုးမှာစီရင်ကောက်တာတွေကိုပဲအာရုံမဆိုင်သင့်ပဲနယ်မြေမတည်ငြိမ်တဲ့တိုင်းရင်းသားဒေသတွေကအခြေအနေတွေကိုသတင်းထုတ်ပြန်ပေးတင်တယ်လို့ဆိုပါတယ်တမလွန်နဲ့တိုင်းရင်းသားလက်နက်ကိုင်တွေကလည်းရွေးကောက်ပွဲအတွက်တည်ငြိမ်မှုရှိအောင်ထိတွေ့တိုက်ပွဲဖြစ်တာတွေကိုရပ်ဆိုင်တင်တယ်လို့ဆိုပါတယ်အခုမငြင်းငြင်းတဲ့နေရာတွေတက်နေသမျှအစိုးရထိန်းချုပ်တဲ့နေရာအညိုရောင်နယ်မြေနေရာမျိုးတွေမှာရှိနေတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့တွားပြီးတော့မှရွေးကောက်ပွဲဒီရက်ကျင်းပမယ်ဒီရက်ပိုင်းမှာတော့ကျွန်တော်တို့အပြစ်အရက်မလုပ်ပါနဲ့ကျွန်တော်တို့ဟိုကမဲဘုံတွေလာထောင်းမယ်ဒါလုပ်ပါမယ်လောလောဆယ်အဲ့ဒီကာလတွေမှာတော့ကျွန်တော်တို့ဟိုဘယ်လိုမလဲ
independent ကျွန်တော်တို့တိုက်ခိုက်တာမျိုးမလုပ်ပါဘူးအဲ့ဒါမျိုးကကျွန်တော်ကြင်ညာရရတယ်ကျွန်တော်တို့တခြားနိုင်ငံတွေမှာလည်းရှိတယ်ကျွန်တော်တို့ရွေးကောက်ပွဲကာလတွေမှာဒီနေရာမဒီနေရာတွေမှာရွေးကောက်ပွဲလုပ်မှာမလို့ကျွန်တော်တို့နှစ်ဖက်အဖွဲ့အစည်းတွေအနေနဲ့ကျွန်တော်တို့ယာယီအပြစ်ရက်တာမျိုးအဲ့ဒါမျိုးကကျွန်တော်လုပ်လို့ရတယ်ရန်ကုန်တိုင်းအတွင်းလူ့ရေးစင်းကောက်တာမဲဆန္ဒရှင်စင်းပြည်သူ့ရာတွင်နဲ့တပြိုင်တည်းမှာလူဝင်မှုကြီးကြပ်ရေးဦးစီးဌာနကသကောင်စင်းနဲ့ယာယီသကောင်စင်းတွေထုတ်ပေးသွားဖို့စီစဉ်နေပါတယ်သက်ဆိုင်ရာမြို့နယ်မှာနေထိုင်တာ၃နှစ်ကျော်တဲ့သူတွေကိုသကောင်ဆင်းထုတ်ပေးမှာဖြစ်ပြီး၃နှစ်အောင်နေထိုင်သူတွေကိုတော့ယာယီသကောင်ဆင်းတွေထုတ်ပေးသွားမှာပါကျွန်တော်ကဇေယျချန်ကြီးပါပြည်ထောင်စုအခွန်ကောက်ဥပဒေမူကြမ်း2019-2020မှာအရက်နဲ့ secret အထူးကုန်စည်ကုန်တွေကိုတိုးမြှင့်ထားတယ်လို့ပြည်တွင်းအခွန်များဦးစီးဌာနကပြောပါတယ်စုစုသတင်းပေးပို့ထားပါတယ်ရှင်2019-2020 ခုနှစ်ပြည်ထောင်စုအခွန်ကောက်ဥပဒေမူကြမ်းကိုလွှတ်တော်မှတင်ပြထားဆဲဖြစ်တယ်လို့ပြည်တွင်းခွန်များဦးစီးဌာနထံကသိရပါတယ်။အထူးကုန်စည်ကုန်ကို2016ခုနှစ်ကစတင်ကောက်ခံခဲ့ပြီးပြည်ပကတင်သွင်းသူပြည်တွင်းမှထုတ်လုပ်သူနဲ့ပြည်ပကိုတင်မို့သူတို့ကိုကောက်ခံတဲ့စနစ်ပါ။အဲ့ဒီအထူးကုန်စည်ကုန်18မျိုးထဲမှာအရက်နဲ့ secret လဲပါဝင်ပြီးအဲ့ဒီအပေါ်တွေမှာအခွန်တိုးမြှင့်ကောက်ခံဖို့ကိုလွှတ်တော်မှတင်သွင်းထားပါတယ်။အထူးကုန်စည်ဆိုတဲ့ဥစ္စာကကြတော့သူကဒီပြောင်းစုအခွန်ကောက်ဥပဒေနဲ့တတ်မှတ်တယ်။အဲ့ဒီထဲမှာအဲ့ဒီအထူးကုန်စည်ကွန်18မျိုးထဲမှာ secret အမျိုးမျိုးဆေးရွက်ကြီးဗာဂျီနီးယားပေါင်းတင်ပြီးဆေးဘောလိပ်ဆေးပြင်းလိပ်ဆေးတန်းတောက်ဆေးအရက်အမျိုးမျိုးဘီယာအမျိုးမျိုးဝိုင်းအမျိုးမျိုးအဲ့လိုမျိုးပါတာပေါ့။နော်စသဖြင့်ပေါ့အားလုံး18မျိုးရှိတာပေါ့နော်။အရင်က secret အလိပ်20ပါးတပူရောင်းဆေး600ထိကို6ချက်နှုန်းကောက်ခံပြီးအရက်တလီတာတန်ဖိုးကျက်တထောင်ထီကိုတလီတာ122ကျက်ကနေစတင်ကောက်ခံပြီးရောင်းစေးမြင့်လာတာနဲ့အတူအခွန်နှုံးထားလဲတိုးလာပါတယ်။အခုအစ်စ်ပြထန်းထားတဲ့2019-2020ပြည်တော်စုအခွန်ကောက်ဥပဒေကတော့မူကြမ်းအစင်ပဲရှိသေးတာကြောင့်အရက်နဲ့ secret အပေါ်ကိုအထူးကုန်စည်ကုန်အနေနဲ့ဘလောက်တိုးမြှင့်ကောက်ခံမယ်ဆိုတာကိုတော့အတိအကျမသိရသေးပါဘူး။ဒီအထူးကုန်စည်ကုန်ကောက်ခံရတဲ့ရည်ရွယ်ချက်မှာဒီအရက်တို့ secret တို့ကိုရှင်းရှင်းပြောရရင်တော့တန်ဖိုးကိုမြင့်စေချင်တာလူမသုံးစေချင်တာရည်ရွယ်ချက်ကကျမ်းမာရေးကိုထိခိုက်တဲ့အတွက်ကြောင့်မို့လို့လေအဲ့လိုမတုံးဆွဲသေးခြင်းတဲ့အတွက်ကြောင့်မို့လို့သူတို့ဒီအထူးကုန်စည်ကုန်ကိုတိုးမြှင့်ပြီးကောက်ခံတာအဲ့အထူးကုန်စည်ကုန်ကောက်ခံရတဲ့ရည်ရွယ်ချက်ကအခုနှစ်မေလကုန်အထိစီးရင်တွေအရက်အထူးကုန်စည်ကုန် 92.22 ဘီလီယံကောက်ခံရရှိပြီး secret အထူးကုန်စည်ကုန် 54.33 ဘီလီယံအထိကောက်ခံရရှိထားတယ်လို့ပြည်တွင်းခွန်များဦးစီးဌာနကပြောပါတယ်ကျွန်မစုစုပါရန်ကုန်မြို့မဟာဗန္ဓုလပန်းချံရှိမှာပြီးခဲ့တဲ့ဩဂတ်လ12ရက်ကပြုလုပ်တဲ့69နှစ်မြောက်ကရင်အာဇာနည်နေ့အခမ်းအနားမှာနော်ဦးလှအပါအဝင်ဦးဆောင်ကျင်းပသူတွေကိုအာဏာပိုင်တွေကတရားစွဲဆိုတာနဲ့ပတ်သက်ပြီးကရင်အဖွဲ့အစည်းတချို့ကကန့်ကွက်ခဲ့ပါတယ်။ကရင်အာဇာနည်နေ့ကျင်းပတာနဲ့ပတ်သက်ပြီးအာဏာပိုင်တွေဟာကန့်ကွက်ပိတ်ပင်တဲ့အပြင်တရားစွဲဆိုတာကိုရှုံ့ချကြောင်းနိုင်ငံတကာကရင်အဖွဲ့အစည်း IKO ကဩဂတ်လ18ရက်ရက်စွဲနဲ့ထုတ်ပြန်ထားပါတယ်။မြန်မာပြည်ဟာဗမာလူမျိုးတစ်မျိုးတည်းနေထိုင်တဲ့တိုင်းပြည်မဟုတ်ကြောင်းတိုင်းရင်းသားတွေနဲ့ဖွဲ့စည်းထားတဲ့တိုင်းပြည်ဖြစ်ပြီးဗမာလူမျိုးတွေမှာအာဇာနည်ခေါင်းဆောင်တွေရှိကြသလိုတိုင်းရင်းသားလူမျိုးအသီးသီးမှလည်းစံပြုတ်လိုက်တဲ့အာဇာနည်ခေါင်းဆောင်တွေကိုအမှတ်တရဂုံပြုတ်ပဲကျင်းပတာဟာလူမျိုးတိုင်းရဲ့မွေးရပါအခွင့်အရေးဖြစ်တယ်လို့ IKO ကထုတ်ပြန်ပါတယ်။အလားတူပဲနော်ဝေးနိုင်ငံအခြေစိုက်နော်ဝေးကရင်ကမ္ယူနတီ NC နဲ့ KNU Consent Group ကလည်းအခုလိုအရေးယူဆောင်ရွက်တာကိုကန့်ကွက်ရှုံ့ချကြောင်းအသီးသီးသဘောထားတွေထုတ်ပြန်ခဲ့ကြပါတယ်ရှင်။ဒိုမီနီကန်နိုင်ငံရဲ့အကြီးဆုံးမူရဲခိုင်ကိုဖျက်သိမ်းလိုက်ပြီးလို့ထိတ်တန့်အစိုးရရှိနေကဩဂတ်လ20ရက်နေ့မှာပြောပါတယ်။အဲ့ဒီမူရဲခိုင်အဖွဲ့ဟာငွေကြေးခွာချဖို့ဘေ့စ်ဘောကစားသမားဟောင်း2ယောက်ရဲ့ပိုင်ဆိုင်မှုတွေကိုအသုံးချခဲ့တယ်လို့ဆွဆွဲခံရပြီးနောက်မှာရဲတပ်ဖွဲ့ကဝင်ရောက်စီးနင်းခဲ့တာပါ။အဲ့ဒီမူရဲခိုင်ထဲမှာပါဝင်ပတ်သက်မှုနဲ့ Major League Baseball ကစားသမားဟောင်းတွေဖြစ်ကြတဲ့ Otavio Dotel နဲ့ Luis Castillo တို့ကို Dominican အာဏာပိုင်တွေကအင်္ဂါနေ့အစောပိုင်းမှာဖမ်းဆီးခဲ့ပါတယ်။ဒါဟာဒိုမီနီကန်နိုင်ငံရဲ့လက်တလောသမိုင်းမှာအကြီးမားဆုံးမူရစ်ဆေးဝါးနှိမ်နင်းရေးစီမံကိန်းဖြစ်ပြီးတနိုင်ငံလုံးမှာဝင်ရောက်စီးနှင်တာတွေအကျဉ်း40ကျော်ပြုလုပ်ခဲ့တယ်လို့ရှင်းနေချုပ်ယန်အလိန်ရိုဒရီဂိုကပြောပါတယ်။တောင်အမေရိကကနေအမေရိကန်နဲ့ဥရောပကိုတရားမဝင်မူရစ်ဆေးဝါးတွေပို့တာအပါအဝင်ဒိုမီနီကန်နိုင်ငံရဲ့အကြီးဆုံးမူရစ်မှောင်ခိုးလုပ်ငန်းတစုကိုထိန်းချုပ်ထားတဲ့ Nightclub ပိုင်ရှင် Cesar Emilio Pialta ကဒီမူရစ်ကိုင်းကိုဦးစီးနေတာလို့ရိုဒရီဂိုကပြောပါတယ်။baseball ကစားသမားဟောင်းတွေနဲ့သူတို့ရဲ့ရှင်းနေတွေကိုတော့ဆက်သွယ်လို့မရသေးပါဘူးရှင်။ Arsenal အသင်းတိုက်စစ်မှု Aubameyang နဲ့ Lacazette တို့ကိုစွမ်းဆောင်ရည်ပေါ်မူတည်ပြီးတော့စုချေးပို့ပေးသွားမှာဖြစ်ပါတယ်။ Aubameyang နဲ့ Lacazette တို့အနေနဲ့အသင်းကိုလာမယ့်နှစ် Champions League ဝင်ခွင့်ရရှိအောင်စွမ်းဆောင်နိုင်မယ်ဆိုရင်များပြားတဲ့စုချေးပေးဖို့ Arsenal ကစာချုပ်တင်ချုပ်ခဲ့ပါတယ်။တိုက်စစ်မှု Lacazette ဟာလက်ရှိအချိန်မှာတပတ်လောက်ခပေါင်း3,400ရရှိနေပြီး Aubameyang ကတော့တပတ်ပေါင်း2,000လောက်ရရှိနေပါတယ်။
Champion League ဝင်ခွင့်ရအောင်ဆွမ်းဆောင်ပေးနိုင်မယ်ဆိုရင်ကုတက်ပိုများတဲ့စုကြဲတွေကိုဒီတိုက်စစ်မှုနှစ်ဦးကရရှိအောင်မှာပါ။ Lagazene Ubamian Taisi Adwe Ha Pigere Yadiga Athin Adwe Ngaza Dago Thi Twin Yu Pe Tha Bare Shin TVB Yomyetan Ja Ye Nyane 4 Na Yi Tadin Nwe Go Shu Sa Kae Ja Da Ba Shin Nyane 5 Na Yi Ma Le Thap Pi Ya Shi De Tadin Nwe Go Phye Swet Thau Lwin Pe Twa Ba Au Me Jama Mo Myin Sin Ma Shin A Lung Go Jesus Tin Ma De